အိမ်မှာမဖြစ်မနေဆောင်တာတင်တဲ့ချက်တံဖြူပြရည်ဆိုင်တို့မဟုတ်တင်သွဲစီစောကောင်းတယ်လက်ချက်တံဖြူပြရည်ဆိုင်အေးမီတုတ်ကွေးလက်ချောင်းနှချင်းနဲ့ချောင်းစုပ်ချင်းစားရီကိုတက်စီပြီးကုကအစနစ်ကိုအထောက်ကူပြုစီတဲ့စစ်မှန်တဲ့စီစောကောင်းတယ်လက်ဖြစ်ပါတယ်ပြရည်ဆိုင်ထားတဲ့ချက်တံဖြူအားရာတိဥတုအေးပြီးအေးတန်ကြောင်းပူမောတွေပေါ်လာတဲ့အခါလက်ထဲမှာခိုင်ဆောင်ထားတဲ့စီစောကောင်းတယ်လက်ပဲဖြစ်ပါတယ်ချက်တံဖြူဟာကုကအစနစ်ကိုအထူးကောင်းမွန်စေပြီးတော့ပြရည်ဟာလည်းလက်ချောင်းနာတာကိုတက်တာစီပါတယ်ဒီနေ့မှာတော့ချက်တံဖြူပြရည်စင်ပြလို့တဲ့နီလေးကိုရောက်ပြမှာပဲဖြစ်ပါတယ်ပြလို့တဲ့နီရတော့လည်းကြူပါတယ်ပထမဆုံးအနေနဲ့ချက်တံဖြူနှလုံးအခွန်ခွာမယ်ပြီးရင်တော့ဘူးလေးတဲ့ကိုထည့်မယ်ပြီးရင်ပြရည်စစ်စစ်ကိုမြုပ်အောင်ထည့်ပေးလိုက်ရုံပါပဲအဖုံးတော့လုံအောင်ပိတ်ထားပေးရပါမယ်ပြရည်နဲ့နေနေဆိုရင်တော့ထည့်ထည့်ပေးရပါမယ်ချက်တံဖြူကိုပြရည်နဲ့တလားလောက်အချင်းဖောက်ပေးရတာပဲဖြစ်ပါတယ်နေရတခါအဖုံးဖွင့်ပေးဖို့လိုပါတယ်အထက်ကဂက်စ်တွေအပြင်ကိုထွက်အောင်လိုပါအတုံဖြူနဲ့ပြားရည်တို့ဟာအေးမီတုတ်ကွေနဲ့အခြားဖျားနာတာကဲ့သို့ချင်းနေတွေကိုတိုက်ဖျက်ရန်အကောင်းဆုံးသောတဘာဝဆီဆွမ်းကောင်းတဲ့လက်ပဲဖြစ်ပါတယ်ချက်တုံဖြူမှာပါတဲ့ဆာလဖာဓာတ်ပေါင်းနဲ့ပြားရည်မှာပါတဲ့အာဟာရဓာတ်တွေဟာသွေးပြန်ကြောတွေရဲ့ဆန့်ကျင်ဘက်ဖြစ်စေပြီးတော့သွေးပြန်ကြောတွေကိုတင်းစေတဲ့အာနိသင်ရှိတဲ့အတွက်ကြောင့်မလို့သွေးပြန်ကြောဖြစ်ပေါ်ခြင်းကိုကာကွယ်ပေးပါတယ်တလောက်လောက်အချင်းဖောက်ပြီးအကောင်းဆုံးရလျက်ရှိဖို့အတွက်ပြားရည်လက်ဖက်ရည်စွန်းတဝက်နဲ့ချက်တံဖြူလေးတဦးကိုနေ့စဉ်စားသုံးပေးခြင်းအဖြစ်တင့်ကိုကုခအားတွေကောင်းမွန်စေပြီးတော့ဖျားနာတာတွေချောင်းဆူတာတွေကိုဖြစ်စေနိုင်တော့မှာမဟုတ်ပါဘူး။ဝါတဲ့သူတွေအနေနဲ့လည်းပုံမှန်စားသုံးပေးခြင်းအဖြစ်ဝေးကြစေမှာတော့အမှန်ပဲဖြစ်ပါတယ်။အခုလိုဗီဒီယိုတွေကိုအမြဲတမ်းသင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးကြဖို့မြင့်တရရဲ့ခံပါတယ်။ဒီ channel လေးရှိရင်လည်း comment မှာရေးထားပေးလို့ရပါတယ်။